Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 AM and 25 meter 11.94 MHz at 8:30 PM Myanmar Standard Time. In အယူသားညီမျိုးရေအစိုးရရဲ့အထက်မြင့်ဌာနရေဒီယိုအန်ဂျီကိုမဏ္ဍပိုင်း၈နိုင်ခွဲမှာလိုင်းတူ၃၆မီတာ၁၈ဒသမ၈၉မဂါဟက်ဇ်ညပိုင်း၈နိုင်ခွဲမှာလိုင်းတူ၂၅မီတာ၃၁ဒသမ၆၄မဂါဟက်ဇ်တွေမှာဓာတ်ရိုက်ထိုင်းရာဆက်နေပါရှင်။ဒီမှာအပေါင်းနဲ့ပြေစင်ကြပါစေ။အခုခြနာစပြီးရေဒီယိုအန်ဂျီအစီအစဉ်တွေကိုဓာတ်ရိုက်အတက်လွှင့်ပေးနေပါပြီ။ မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီဆီဟာနာရှင်ဘီတို့ကနေကင်းဝေးပြီကိုစိတ်နှဗာဘေးကင်းလုံခြုံကြပါစေလို့ဗီဒီယိုညွှန်ကြွယ်တာများကဆုတောင်းမျှတာပို့သလာရပါတယ်ရှင်။အခုချိန်မှာစပ်ပြီးကာကွယ်ရေးဝန်ကြီးဌာနရဲ့စည်ရေသတင်းရှင်းတောက်ကိုတော့လှလက်နှွေဦးကဖတ်ကြားတင်ပြပေးပါတော့မှာရှင်။အခုချိန်မှာစာတင်ပြီးကာကွယ်ရေးဝန်ကြီးဌာနမှထုတ်ပြန်တဲ့နိုင်စင်စည်ရေသတင်းရှင်းတောက်တွေကိုတင်ပြပါတော့မယ်။ တိုက်ပွဲများမှာအကျံဖက်စစ်ကောင်းစီရန်သူတပ်သား40ဦးထိပ်ဆုံးပြီး73ဦးဒဏ်ရာရရှိခဲ့တယ်လို့တင်ပြရရှိပါရယ်အာနာတဲအကျံဖက်စစ်တပ်နဲ့တိုက်ပွဲဖြစ်ပွားမှုတင်ပြများမှာကေယင်နီကရပြည်နယ်မှာမတ်လ16ရက်နေ့မနေ့9နာရီခန့်ကဘောလကဲမြို့နယ်ရီနီပေါကွာတံတားနီးသူဝင်လာတဲ့ရန်သူစစ်ကြောင်းနဲ့ဘောလကဲ PDF ဖတ်ဆောင် PDF အလဲပိုင်းပူပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားရမှာရန်သူတပ်သား3ဦးထိဆုံးပြီးထိကဲ့ဒဏ်ရာရသူအချို့ရှိခဲ့ပါတယ် ရန်သူတပ်ကြူကြော်ဝင်ရောက်လာတာကြောင့်ရီနီပေါ့ရွာတရွာလုံးထွက်ပြေးတိမ့်ရှောင်ခေရပြီရန်သူဘက်မှပြစ်လိုက်တော့လက်နက်ကြီးကြောင်ဒေသခံပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြပါသည်မတ်လ16ရက်နေ့ညနေ5နာရီခန့်ကတာလွင်ရှိဘက်ချမ်းရှိခမာယာ135ဓာကာဆဖားဆောင်တပ်ရဲ့ရှစ်တန်းစခန်းတစ်ခုကိုကီယနီကွန်မန်ဒိုတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်သိမ်းဆီနိုင်ခဲ့ကြပြီးရန်သူတပ်သား3ဦးသေဆုံးကလက်နက်မျိုးစုံ6လက်ခဲရャ мян နဲ့ဆက်သွေးရှိစစ်ကြည်တလုံးတူကိုတိမ့်စီရမိခဲ့က ကျန်းတော်စခန်းတိုင်းတတားချိုမှာတော့ထွက်ပြေးလို့မြောက်သွားကြောင်းသိရပါတယ်ခင်ဗျာဆက်လက်ပြီးရှမ်းပြည်နယ်ကတတင်းကိုတင်ပြရမယ်ဆိုရင်မတ်လာဆက်ချွေးနယ်မြေနဲ့9နှစ်န ày ခန့်ကဖဲကောင်မြို့နယ်နဲ့ပင်လောင်းနယ်စပ်တောင်စလုံးရွာနဲ့မြောက်စလုံးရွာကြားတွင်ရန်သူတပ်နှင့်ဒေသကာကွယ်ရေးအဖွဲ့များတိုက်ပွဲဖြစ်ပွားခဲ့ပြီးနန်နှင်းကြီးရွာနောက်ဘက်ရှိတောင်ကျောကိုရန်သူစစ်ကြောင်းထိုးစစ်ဆင်လာတာကြောင့်တိုက်ပွဲဖြစ်ပွားခြင်းဖြစ်ပြီးရန်သူတပ်အနည်းဆုံး20ဦးထိသေဆုံးက ဒေတာကာကွယ်ရေးပူပေါင်းတက်ဖွဲ့များဗတ်မှာရဲဘော်6ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်ခင်ဗျာဆက်လက်ပြီးမကွေးတိုင်းမှာမတ်စလာ16ရက်နေ့နေ့လည်းတနင်္ဂနွေ15မိနစ်ခန့်ကသောမြွန်းနဲ့ကြောက်ထုဒေတာတောင့်ထက်ကြီးရွာမှာထွက်လာတော့တပ်မ89တရက်တဲချီလင်းစစ်ကြောင်းဝင်လိုက်ပါလာတဲ့ပူပေါင်းအင်အား100ခန့်ကိုပြည်သူကာကွယ်ရေးတပ်မတော်ကန်ကောခရိုင်တိုက်ရဲအမှတ်၈တက်ခွဲ1တက်စု2ခံမိုင်းဆွဲတိုက်ခိုက်ခဲ့ရာရန်သူဘက်မှာ အတိခိုက်ကြဆုံစစ်စစ်နေဆဲနဲ့မမိတော့ဘက်မှာတော့အထိခိုက်ကြဆုံမရှိဘဲဆုတ်ခွာနိုင်ခဲ့ကြပါလေမတ်လာ65ရက်နေနေ့လေ၃နိုင်ငံခန့်ကရေစကြုံမြွနဲ့အစပြုရှင်တရားဘက်မှာလာတော့ရန်သူတက်ဖွဲ့ဝင်အင်အား80ခန့်ကိုမအူအလဲရွာအနီးသို့ရောက်စဉ်ပြည်သူ့ကာကွယ်ရေးတပ်မတော်ပခုတ်ကူခရိုင်တိုက်ရင်းအမှတ်6နဲ့ရေစကြုံမြွနဲ့ပကဖတ်တို့ပူပေါင်းတိုက်ခိုက်ခဲ့ရာကြောင့်ရန်သူတက်ဖွဲ့ဝင်5ခန့်ထိခိုက်ဒေဆုံးနိုင်ပြီးဖိရိယဘီယေဘော်2ဦးကြီးထိမှန်ဒဏ်ရာရရှိခဲ့ပါဗျာ မတ်လ29ရက်နေ့မနေ့72နာရီမှ72နာရီ45မိနစ်ခန့်တီထီလေးမြို့နယ်အုံတွဲကြီးရွာလမ်းခွဲသို့ရောက်ရှိနေသောတပ်မ89တရက်တချီလျင်ပူပေါင်အင်အား200ဦးခန့်နှင့်စစ်ကားရင်တန်း32စီးခန့်ကိုပြည်သူ့ကာကွယ်ရေးတပ်မတော်간ကောခရိုင်တပ်ရဲအမှတ်2간ကောခရိုင်တပ်ရဲအမှတ်4간ကောခရိုင်တပ်ရဲအမှတ်10တပ်ရင်းတို့မှတိက္ကတ်တိုက်ခိုက်ခဲ့ရာရန်သူ့ဘက်မှအထိခိုက်ကြဆုံစုံစမ်းစီစစ်နေစေဖြစ်ပြီး စစ်စစ်ပအောင်စက္ကတုံးစိကောပြက်ကတိုက်ခိုင်နိုင်ခဲ့တာကြောင့်စစ်ကား3စီးကတော့နေရာမှာပဲပြ äss ီးထားခဲ့ပြီးကြံစစ်ကား2စီးမှလည်းပြ äss ီးဆုံဆုံနိုင်ကြရှိပါれခင်ဗျာမန္တလေးတိုင်းမှာမတ်စလာဆက်ချပေးနေတဲ့ညနေ4:30မိနစ်ခန့်ကငဇုံမြို့နယ်အမှတ်ကြီးကြီးရွာမှပြည်သူပိုင်ပစ္စည်းများကိုလုယက်၍ပြန်လာသောရန်သူကား2စီးဆိုင်ကယ်6စီးတို့ကိုအမှတ်ကြီးရွာရှိဘက်တွင်ပြည်သူကားဝေးတက်မတော်သခိုင်းခရိုင်တိုင်ရက်မှ၄ MSPDF ပြည်သူအင်အားငဇုံ ညင်ဂျိုင်းခရိုင်တိုက်ရ ểm အမှတ်6 special task force ငဇွန်ခွနစင်တဲထောက်ဦးနဲ့ဇာမနီပျောက်ကျတတ်ငဇွန်တို့ကပူပေါင်းကြီးမိုင်းဆွဲတိုက်ခိုက်ခဲ့ရာကားတစီးနဲ့ဆိုင်ကယ်၃စီးပျက်စီးသွားခဲ့ပြီးအရာရှိတူအပာဝင်၄ဦးသေဆုံးခဲ့ရ73ဦးထိထိခိုက်ဒဏ်ရာရရှိခဲ့ကြတဲ့အကြောင်းသိရပါတယ်ဆက်လက်ပြီးဘေဂိုးတိုင်းဘက်ကအခြေအနေတွေကိုတင်ပြရမှာမို့ဆိုရင်မတ်လာ၁6ရက်နေ့မနေ့6နိုင်ရင်ခံတွင်ပေါန်းတယ်မြို့နယ်ပြင်ကြီးဆက်လှေစိတ်မှာဂျိုကုံတောင်ပေါ်အုပ်စု ထန်းကုန်းရွာဟောင်းနဲ့ခြေပင်ရွာဟောင်းကြားတွင်အရှိဗကုရွာမှပေါ်သို့၁၄နှစ်စီးနှင့်စစ်ကြောင်းထိုးလာသောရန်သူတပ်သား၂၀ဥက္ခံကိုတဲကုန်းမြေနှင့်ပြည်သူကားဝေးတိုက်ပွဲတိုက်ရင်၃၆၃၂နှစ်တက်ခွဲလေး TPDF တပ်စု6တပ်စိတ်၁၆နှင့်ပေါင်တဲမြေနှင့်ပြည်သူကားဝေးတိုက်ရင်၃၆၃၂တက်ခွဲလေးပူပေါင်းဖွဲ့တို့ကမိုင်းဆွဲတိုက်ခတ်ရာရန်သူတပ်သား၅ဦသိဆုံးပြီးဒဏ်ရာရသူအများပြားရှိခဲ့ပါသည်ခင်ဗျာ ဆလာဘီအနာပင်အချမ်းပဲ့ဆစ်တက်ကကျူးလွန်ခဲ့တဲ့ရာသူးမှုများကိုတင်ပြပါဦးမယ်။မွန်ပြင်းနေမှာမတ်လ16ရက်နေ့ည8:20မိနစ်ခန်းကကြိုက်ချုံမြုပ်နဲ့တိမ်စီရအခြေဆိုင်ခတ်မရာ2ရခုံတက်ရင်အနောက်ဘက်ကြောက်မိုင်းမှပြက်ခတ်လိုက်တော့120မတ်မှနှလုံးနဲ့အမတ်တ310မတ်ပြက်ခတ်တော့ဟောင်ဝေစာနှလုံး105မတ်မြင်းဆောင်120မိနစ်မတ်ဆူစုပေါင်း6လုံးပြက်ခတ်ခဲ့ရလက်နေကြီး3လုံးဇီးပြောင်းဝုံးချင်တို့ကြာရောက်ပေါက်ွဲခဲ့ပြီးနော်။ ရာဘာချန်လုတ်သားတူထိခိုက်မှုရှိခဲ့ကြောင်းသိရပါဗျာခင်ဗျာ PND ကြားပြည်နယ်မှာမတ်လ16ရက်နေ့ကဒီမော့ဆိုမြို့နဲဒေါ်ညိခုရွာတို့ရောက်ရှိနေတဲ့ရန်သူစစ်ကြောင်းတပ်မှ89နဲခမယ429ဓဂဆာမြင်းသောဘော်လက်ခဲတို့က9ရက်ကြာဒီထိထိုးရွာတွေနေထိုင်ပြီးဒေသခံများတူလောင်ထားတဲ့စပကြီများနေအိမ်များကိုမိရှို့ဖျက်ဆီးဆိုင်ကယ်များကိုလည်းလမ်းမပေါ်ထုတ်ယူပြီးမိရှို့ဖျက်ဆီးတာကြောင်းသိရပါဗျာခင်ဗျာ စကိုင်းတိုင်းမှာတော့မတ်စလာ65ရည်နှစ်မနဲ့69ခန့်ကမောင်ရမြွ့နယ်တောပုကျွာမှာပြူစောတိညားနယ်မြင်းနေနဲ့မိညွာကြစွမ်းရီထက်စီဆိုင်ရှိကြမှာရန်သူတက်ပူပေါင်းအင်အား40ဥဝန်းကျင်နဲ့ထဏောင်းတော့တောင်ရသူစီနေဝင်ရောက်ခဲ့ရပြည်သူနေ59လုံးထိမိရှုဖျက်စီးခံလိုက်ရပြီးအဖိုးနှအူအဖွားတူဥမိတဲ့ပါသွားခဲ့ပါတယ်ခင်ဗျာမတ်စလာ65ရည်နှစ်နေ့လေတနိုင်ခန့်တွင်ဆလင်းကြီးမြွ့နယ်တာယာခိုင်းကြီးွာကိုအနောက်ချမ်းတွင်စစ်ကြောင်းထိုးနေသည့်ရန်သူတက်က ဒုတိယအကြိမ်မြောက်မိရှုခေရာမှာပထမအကြိမ်မိရှုခံရမှုတွင်၄၀၃၄လုံးမီလောင်ဆုံးရှုံးသွားပါလေ။ဆလင်းကြီးမြို့နယ်တွင်ရန်သူတပ်ကစစ်ကြောင်းထိုးနေတာကြောင့်တာယာကိုင်း၊ရေကာ၊ဖောင်းကတာမကြီးတထောင်စတဲ့ကြီးရွာများမှာလူရေ၈၀၀ခန့်စစ်ရှောင်နေရကြောင်းသိရပါဗါဒ်။မတ်စလာ၅ရင်းနေမင်းရဲ့၉နှစ်၄၉မိနစ်ခန့်ကဘူတလီမြို့နယ်ဘူတလီမြို့မှာထွက်လာတော့ရန်သူတပ်သားများကပိတ်ပစ်တော့အနောက်ရွာမှာအမျိုးသမီးတူအူကိုပစ်သတ်ခဲ့ကြပြီး ကျုပ်ကုန်းကြည့်ရတော့ဝင်ရောက်မှွေနှောက်သွားခဲ့ပါရခင်ဗျာမန္တလေးတိုင်းမှာတော့မတ်စလာ18ရက်နေ့မနေ့6 9 30မိနစ်ခန့်ကမတရားမှုနဲ့အနောက်ပက်ရှိအိုင်တိုင်းကြည်ရတော့ရတုတက်များတဏ္ဍာများပြစ်ဖောက်ဝင်ရောက်လာပြီးမိချို့နေတာကြောင့်ပြည်သူများထွက်ပြေးနေကြအောင်သိရပါရခင်ဗျာအေရဗဒီတိုင်းဘက်မှာတော့မတ်စလာ16ရက်နေ့ကပသိမ်မြို့တောရကျောင်းလမ်းမှာအမျိုးသမီးတဦးနဲ့ကွန်ဂျန်ဘက်မှာအမျိုးသမီးတဦးကို PDF များကဆက်သွဲထောက်ပတ်ပြီးဟုဆွဆဲမှုဖြင့်ခရိုင်တရားရုံးကတောင်းနာနေနစ်စီ မတရားအမိန့်ချမှတ်ခဲ့ကြအောင်သိရှိရပါတယ်ခင်ဗျာတော်တာရှင်များခင်ဗျာယခုတင်ပြပေးခဲ့တဲ့ဒတင်းတွေကတော့မြေပြင်တည်ငြိမ်ကန်တွေနဲ့ခိုင်လုံသောဒတင်းကြီးများမှာအထူးကံပြည့်စုတင်ပြခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်လွတ်လပ်နေပါဗီဒီယိုညွှန်ကြည့်ရင်မနေ့ကင်းစီစဉ်နေကိုဆက်လက်အတန်းဝင်နေနေပါတယ် အခုဆက်လက်ပြီးနားဆင်ကြရမှာကတော့နောက်ဆုံးရသတင်းများဖြစ်ပါတယ်။ရွေဦးမွန်ကဖတ်ကြားတင်ပြပေးပါမယ်ရှင်။မင်္ဂလာမနက်ခင်းပါရှင်။2023ခုနှစ်မတ်လ17ရက်နေ့ရေဒီယိုအန်ဂျီပြည်တွင်းသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့ရွေဦးမွန်ပါ။လက်ကမ်းတက်ဖွဲ့ရုံနဲ့ပတ်သက်တဲ့အရေးကိစ္စတွေမှာလင်းဟာအားနည်းမှုတွေမဖြစ်အောင်တတိကြီးစွာထားဖို့ပြည်ထောင်စုဝန်ကြီးချုပ်မိုင်ဝင်းခိုင်တန်ပြောဆိုတဲ့အကြောင်းအရာကိုတင်ပြပေးပါမယ်။ တနင်္ဂနွေတက်ဖွဲရုံနဲ့ပသက်တဲ့အရေးကိစ္စတွေမှာလိဟာအား næ မှုတွေမဖြစ်အောင်တတိစည်းစွာထားဖို့ပြည်ထောင်စုဝန်ကြီးချုပ်မအွင်ခိုင်တန်းကမလွန်တွင်ချင်းပါတဲ့ဈာကန်လဒီတန်နရပြည်ဒီအချွေဖောဆောင်မှုဘဟုကောမတီအစီအဝဲမှာဝန်ကြီးချုပ်ကပြောပါတယ်ကျွန်တော်တို့အမျိုးသားညီညွတ်အစိုးရအနေနဲ့၂၀၂၃ခုနှစ်ကိုတော်လည်ရွဲ့အတွက်အရေးပါတဲ့အလှပြောင်းကာလဖြစ်ဆောင်ရွက်နေကြတာကိုအာလုံးအသိဖြစ်ပါတယ်ဒီလိုဆောင်ရွက်ကြရမှာပြည်သူအားကိုအထူးကအခြေပြုပြီးမဟာမိတ်အင်အားစုတွေနဲ့ထိတွေ့ညီနိုင်ဆဆက်ခြင်း ပြည်သူထောက်ခံမှုနဲ့စိတ်ဓာအင်အားတွေကိုမပြတ်မြင့်တင်ခြင်းတွေကိုစဉ်ဆက်မပြတ်လှုံ့ဆော်နေရမှာဖြစ်ပါတယ်။တိုင်းပြည်လို့အနှက်ပါဝင်တဲ့တော်လင်ကာလဖြစ်တာကြောင့်စီမံဆောင်ရွက်ကြရမှာလိဟာမှုတွေရှိနိုင်တယ်လို့လည်းလည်းကိုင်းတပ်ဖွဲ့ရီနဲ့ပတ်သက်တဲ့ရေးကိစ္စရီမှာတော့လိဟာအားနည်းမှုတွေမဖြစ်အောင်တတိကြီးစွာထားရမှာဖြစ်ပါတယ်လို့ဆိုပါရစေ။ဒါအပြင်ကောင်ဝေးနဲ့လုံခြုံရေးကဏ္ဍခုံကောက်ခံမှုကဏ္ဍနဲ့ပြည်သူဝန်ဆောင်မှုကဏ္ဍ၃ရန်လုံးမှာဟန့်ကျည်ညီဖို့အုတ်ချုပ်ရေးတာဝန်ယူထားသူတွေစီရင်ရေးနဲ့ ကောင်းစားမှုစွရင်လေးကိုပေါန့်ဆက်အတုံးချပြီးထိန်းကျောင်းရမှာဖြစ်တယ်လို့ဝန်ကြီးချုပ်ကဆိုပါတယ်ရှင်။နိုင်ငံကအစိုးရမဟုတ်တော့ဖွဲ့စည်းများနေဖြင့်မြို့သားညီညွတ်အစိုးရ၏ထိန်းချုပ်နေမြများအတွင်းစစ်တမ်းကောက်ယူခြင်းဖြတ်တန်းသွားလာခြင်းတို့ကိုအတိပေးကြောင်းချရန်ပြည်ထိုင်ဝန်ကြီးထောက်ပြန်တဲ့သတင်းကိုလည်းတက်ပြပြေးတင်ပါရစေ။နိုင်ငံကအစိုးရမဟုတ်တော့ဖွဲ့စည်းများအနေနဲ့မြို့သားညီညွတ်အစိုးရရဲ့ထိန်းချုပ်နေမြများအတွင်း စစ်တမ်းကောက်ယူခြင်းဖြတ်တမ်းသွားလာခြင်းတို့အပြီးအကြောင်းကြားရန်ပြည်ထရေးဝင်ကြီးဥပဒေကလက်ကထုတ်ပြန်လိုက်ပါရယ်မလ18ရက်မှာအမိန့်အညာစာမတ်ရှင်မြင့်ဆောင်2023ကိုထုတ်ပြန်ခဲ့ပါရယ်ထုတ်ပြန်ချက်အရအာနာဒိန်အချမ်းပတ်စကောင်းစီလူမဆန်စွာရက်ဆက်ကျန်းကျုပ်ယုံမာမိရှုတပ်ဖြတ်မှုများကြောင့်ပြည်သူလူထု၏အသက်အိုးအိမ်စီးစိမ်များစွာဆုံးရှုံးနေနိုင်ရသည့်မှာက봐အသိဖြစ်ပါရယ်ထို့အထက်မြို့မပြည်သူလူထုသည်လူသားချင်းစာနာကူညီမှုများများစွာလိုအပ်လျက်ရှိပါတယ်လို့ဖော်ပြပါရယ် အနန္တိဈာပတ်စကောင်စီကြောင့်ဒုက္ခရောက်နေကြရတဲ့ပြည်သူလူထုရဲ့ညနာဆုံရှုံမှုတွေကိုမြူတာညညွေးအဆွေရအနေဖြင့်တက်နိုင်ဆုံးလူသားစာနာမှုအကူအညီများဆောင်ရွက်ပေးလျက်ရှိနေပါတယ်။နိုင်ငံတကာဖွယ်စည်းများအနေနဲ့လည်းမြူတာညညွေးအဆွေရနဲ့လက်တွဲပြီးဝိုင်းဝန်းကူညီပေးကြပါရဲ့လေတိုက်တွန်းအပ်ပါတယ်လို့ဆိုပါတယ်။ဒါအပြင်အမှန်စင်စိတ်အကူအညီလိုအပ်နေသောပြည်သူလူထုထံသို့လူသားချင်းစာနာမှုအကူအညီပေးမှုများထီရိယာရောက်ပံ့ပိုးနိုင်ရန်ပေါင်းစပ်ညီနှိုင်းမှုများဆောင်ရွက်နိုင်ရန်တော်လိုင်းကာလာဖြစ်သည့်အတွက် လုံခြုံရေးဝန်ဆောင်မှုများပံ့ပိုးပေးနိုင်ရအောင်ကပြည်တွင်အစိုးရမဟုတ်သောဖွဲ့အစည်းများရပ်ဖက်ဖွဲ့အစည်းများနဲ့နိုင်ငံတကာအစိုးရမဟုတ်သောဖွဲ့အစည်းများနေဖြင့်မြို့သားညီ၍အစိုးရရဲ့အထင်အ छ ုပ်နယ်မြေများတွင်စစ်တမ်းကောက်ယူခြင်း၊ပြည်ထန့်တော်လာခြင်းနဲ့စီမံကိန်းလုံငန်းများဆောင်ရွက်ခြင်းတို့အတွက်မြို့သားညီ၍အစိုးရသက်ဆိုင်ရာဝန်ကြီးဌာနများတို့ချုပ်တင်အတိပေးကြောင်းကြပြီးမှသာဆောင်ရွက်သွားရန်လေးနှက်စွာအတိပေးအပ်ပါတယ်လို့ထုတ်ပြန်ကြညာထားပါတယ်ရှင်။ ကြာကလဒေသင်္ဒရပြီးသူအချိုရည်ဖောဆာမှုဘဟုကောမဒီနဲ့စကိုင်းတိုင်းမကွေတိုင်းပြီးသူအချိုရည်ဖွဲများတွေ့ဆုံဆွံ့ရတဲ့တင်ကိုလည်းတင်ပြပေးပါမယ်။ကြာကလဒေသင်္ဒရပြီးသူအချိုရည်ဖောဆာမှုဘဟုကောမဒီနဲ့စကိုင်းတိုင်းမကွေတိုင်းပြီးသူအချိုရည်ဖွဲများတွေ့ဆုံဆွံ့ရခဲ့ပါတယ်။မလ၁၈ရက်မြို့သားညီညွတ်အဆိုရကြာကလဒေသင်္ဒရပြီးသူအချိုရည်ဖောဆာမှုဘဟုကောမဒီနဲ့စကိုင်းတိုင်းမကွေတိုင်းပြီးသူအချိုရည်ဖွဲများတွေ့ဆုံဆွံ့ရပွဲအစီအွေစက်တင်မြင်ဆောင်၂၀၂၃ကိုကျင်းပခဲ့ပါတယ်။ စီဝေကိုဇာကလတေတန္တရပြီးတအချုပ်ရေဖောဆောင်မှုဘဟုကော်မတီဖွဲ့ဝင်လौသမောင်းဝဉ္ကြီးဌာနပြည်အောင်စုဝဉ္ကြီးနိုင်ထုံးဖေခနိုင်သူဝနာမဖွဲ့မှစကားပြောကြားခဲ့ပါရယ်အဲ့ဒီနောက်စီဝေတို့တက်ရောက်လာကြသောဇာကလတေတန္တရပြီးတအချုပ်ရေဖောဆောင်မှုဘဟုကော်မတီတရည်မှုဖွဲ့ဝင်များဖြစ်သည့်ပြည်ရိုင်းနဲ့လူမှုကြီးကြိုင်ဝဉ္ကြီးဌာနဒုတိယဝဉ္ကြီးခုထဲဘူးစိမံခန့်ခွဲဗဏ္ဍာရေးနဲ့ယင်းညွှန်နမှုဝဉ္ကြီးဌာနဒုတိယဝဉ္ကြီးမင်းစရာဦးလौသမောင်းဝဉ္ကြီးဌာနဒုတိယဝဉ္ကြီးဦးကျော်နေတို့မှ မစကားအသေးသေးပြောကြားခဲ့ပါရယ်ဆက်လက်ပြီးပခုတ်ကုခရိုင်းပြည်သူ့အုပ်ချုပ်ရေးဖွဲမှခရိုင်တွင်နေပြည်ကွင်းစင်းစစ်စစ်မှုများပေါ်လုံငန်းဆောင်ရွက်မှုများတံပြွချက်တုံးသက်ချက်များကိုချပြရှင်းလင်းပြောကြားခဲ့ပြီးရို့သမီလူငယ်နဲ့ကလေးတငယ်ရအွန်ကြီးဌာနတာဝန်ရှိသူမှစာဗေဘ်ပိုစတာနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပြီးနောက်စခန်းတိုင်းမကွေးတိုင်းရှိပြည်သူ့အုပ်ချုပ်ရေးဖွဲများမှမြင်းချင်းုံတွေ့နေရတဲ့အခက်အခဲများနဲ့အသိရှိလူဒီများကိုဆွေးနွေးခဲ့ပါရယ်စီဝေးတို့ပြည်တော်စုဝင်ကြီးများဒုတိယဝင်ကြီးများ အမြဲတမ်းအတွက်မှတွဲဖက်အမြဲတမ်းအတွက်မှဌာနဆိုင်ရာအသေးသေးမှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းပြည်သူ့အစိုးရဖွဲ့ကောင်ဆောင်များဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်ရှင်။ပြည်ထောင်စုလူမှုကြီးကြေးဝင်ကြီးဌာနမှပြည်သူ့ဝင်န်းစီရမ်မာများနဲ့တွေ့ဆုံတဲ့တဲ့တင်ကိုဆက်လက်တင်ပြပေးပါမယ်။ပြည်ထောင်စုလူမှုကြီးကြေးဝင်ကြီးဌာနမှပြည်သူ့ဝင်န်းစီရမ်မာများနဲ့တွေ့ဆုံခဲ့ပါတယ်။ပြည်ထောင်စုလူမှုကြီးကြေးဝင်ကြီးဌာနနဲ့စိတ်လူမှုထောက်ပံ့ရေးဖွဲ့ Social Support Task Force PSSDF တို့ပူပါမီပြည်သူ့ဝင်န်းစီရင်မာများနဲ့တွေ့ဆုံပြီးတော့စိတ်ခွန်အားပေးတွေ့ဆုံမွေးခန္ဓာကိုမလာ6ရက်နေ့ည9နာရီချိန်မှာကျင်းပခဲ့ပါတယ်ခန္ဓာမှာပြည်တိုင်းနဲ့လူမှုကြီးကျယ်ဝန်ကြီးဌာနဒုတိယဝန်ကြီးခုတဲဘူးမှအဖွဲ့မှစကားပြောကြားခဲ့ပြီးပြည်တိုင်းနဲ့လူမှုကြီးကျယ်ဝန်ကြီးဌာနမြေရန်တွဲမှ9ခုဆက်စကားပြောကြားခဲ့ပါတယ်ဆလပီဒေါက်တာဖြိုးတီဟာမှစိတ်ခွန်အားပေးဟောပြောခြင်းကိုဆောင်ရွက်ခဲ့ပြီးစိတ်လူမှုထောက်ပံ့ရေးဖွဲ့ psychosocial support helps for PSSDF မှာ အပြာနဲ့တချင်းရုပ်ဆိုခြင်းစိတ်ကွမ်းအပေးဆွေနှွေဟောပြောခြင်းများဆောင်ရွက်ခဲ့ပြီးတရရောက်လာသောစီရမားများမှမြန်မာသိရှိလူတို့များကိုမေးမြန်းကြကာစိတ်လူမှုထောက်ပံ့ရေးအဖွဲ့တာဝန်ရှိသူများကပြန်လည်ဖြေကြားပေးကြပါရစေ။ခန္ဓာတို့ပြည်တိုင်းနဲ့လူမှုကြီးကြရေးဝန်ကြီးဌာနမှဒုတိယဝန်ကြီး၊ရေရန်တွင်းဝန်ကြီးဌာနမှတာဝန်ရှိသူများစီရမားများ၊စိတ်လူမှုထောက်ပံ့ရေးအဖွဲ့များမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါရစေ။ တမမူ회အကြောင်းတင်နံတွင်တင်နံဆရာများနဲ့သင်တန်းကူပစ္စည်းများထောက်ပံ့ပေးတဲ့အဖွဲ့များကိုအထူးကျေးဇူးတင်တယ်လို့ပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုပြောဆိုလိုက်တဲ့အကြောင်းအရကိုလည်းတင်ပြပေးပါမယ်။တမမူ회အကြောင်းတင်နံတွင်တင်နံဆရာများနဲ့သင်တန်းကူပစ္စည်းများထောက်ပံ့ပေးတဲ့အဖွဲ့တွေကိုအထူးကျေးဇူးတင်ပါတယ်လို့ပြည်ထောင်စုဝန်ကြီးနော်ဆူဇနာလှလှဆိုကမလ၁၈ရက်လူမှုကွင့်ရက်မှာအသိပေးဆိုထားပါရတယ်။မြို့သားညီဝေးအစိုးရမြို့သမီးလူငယ်နဲ့ကလေးသင်ငယ်ရအဝန်ကြီးဌာနမှပြုလုပ်သောတမမူ회အကြောင်းတင်နံကို သင်န်းသူဆက်ငောင်းမှအောင်မြင်စွာတက်ရောက်ခဲ့ပါရယ်။ကီယံမျိုးသမီးစီယုံဖွင့်ဝင်များနဲ့ဒေသခံเจ้าသူများမှတက်ရောက်ခဲ့ပြီးမိမိတို့ဒေတာအတွက်ပြန်လည်တင်ချပေးမည်ဟုသိရသည်။သင်တန်းဆရာများနဲ့သင်တန်းသင်ထောက်ကူပြည့်စုံများထောက်ပံ့ပေးသော HM အဖွဲ့နှင့်သင်တန်းတရားစီစဉ်ပေးသောကီယံမျိုးသမီးစီယုံ KWOR သူကျစုတင်ရှိပါကြောင်းမှတ်တမ်းတက်အပ်ပါတယ်လို့ဆိုထားပါတယ်။သင်တန်းတွင်သင်ကြားပို့ချသောပညာရပ်များမှာ Eco Printing တချောင်းတို့အထု Needle Punching တို့ဖြစ်ပါတယ်ရှင်။ Shadow ထုန်လို့ရည်နဲ့လျှပ်စစ်ကြိုးခွေမှာ87မမစိန်ပြောင်းကြီးအလူမီနီယံကို73ယန်းစနစ်ဖြင့်အောင်မြင်စွာဆန်းသပ်ပြခတ်နိုင်တဲ့တရင်ကိုဆက်လက်တင်ပြပေးပါမယ် Shadow ထုန်လို့ရည်နဲ့လျှပ်စစ်ကြိုးခွေမှာ87မမစိန်ပြောင်းကြီးအလူမီနီယံကို73ယန်းစနစ်ဖြင့်အောင်မြင်စွာဆန်းသပ်ပြခတ်နိုင်ခဲ့တယ်လို့မလအတွင်းမှာ Shadow ထုန်လို့ရည်နဲ့လျှပ်စစ်ကြိုးခွေကအပြီးသတ်ပြီးဆုံးထားပါတယ်ကျွန်တော်တို့ Shadow ထုတ်လုပ်ရေးနဲ့လျှပ်စစ်တပ်ဖွဲ့မှလျှပ်စစ်များကိုကိုရင်းထုတ်လုပ်ပြီး2022ခုနှစ်6လပိုင်းကလေးကအုံပြုတိုက်ပွဲဝင်ခဲ့ပါတယ်။အခုချိန်တွင်တလင်းကာလကြာမြင့်ခဲ့ပြီဖြစ်သည့်အားလျော်စွာအရေးကျိုးမိုးလောင်းစနစ်ဖြင့်ထုတ်လုပ်ရေးပိုင်းမှအရေးသွေးမြင့်ထုတ်လုပ်ဖန်တီးနိုင်ခဲ့တဲ့80တင်းမှမှစိန်မြောင်းကြီးအလူမီနီယံကို73ရန်းစနစ်ဖြင့်အောင်မြင်စွာဆန်းသတ်ပြခတ်နိုင်ခဲ့ပြီဖြစ်ပါတယ်လို့ဆိုပါတယ်။ ရှယ်တော့ထုံလို့ရတဲ့လျှပ်စစ်တပွင့်ဟာ၂၀၂၂ခုနှစ်ကုန်ထိပ်60မမနဲ့80မမစိမ်မြောင်းကြီး900ကျော်ထုံလို့နိုင်ရပြီးတိုင်ပွဲပေါင်း40ကျော်လျှပ်စစ်ပစ်ကူဖြစ်ခဏိရင်မဲ့ပဲမင်းကြီးနယ်များမှာမဟာမင်းများနဲ့အတူပူပေါင်းစင်ရွှဲခဲ့ပါတယ်ရှင်။မကွေးတိုင်းပောင်းမြို့နယ်ကိုစကောက်စီတံများစီးရေးရှိန်တုံမြင့်ရက်ရှိတယ်လို့ပောက်တောင်မိုင်ကျမိုင်းနဲ့ဒုနာရွတ်တပွဲအတိပိတဲ့တဲ့တင်ကိုလည်းတင်ပြပေးပါမယ်။ အွေးတိုင်းပေါင်မြုံတွေကိုစစ်ကောက်စီတများစီအေဆိုင်တုံးမြင့်လျက်ရှိတယ်လို့ပောက်တောင်မိုက်ကျမိုင်းနဲ့ဒူနာမြူတက်ဖွဲကမလာစကွနင်းမှာတိပ်ပေးဆိုပါတယ်ပောက်တောင်မိုက်ကျမိုင်းနဲ့ဒူနာမြူတက်ဖွဲအနေနဲ့ပြည်သူကျမိုင်းရဲ့စစ်မြေပြင်ဒူနာမြူနဲ့ဒေတာရင်းလုံခြုံရေးဌာန၃ခုဖြစ်လေပက်လျက်ရှိဟာခုကမှာပွင့်လင်းရသည်ဖြစ်လာသည်နှင့်အညီမိမိတို့ပြည်သူကအဝေးတပေါင်းစုများမှတိုက်ပွဲဖော်ဆောင်မှုနဲ့ရန်သူစစ်ကောက်စီကျမ်းဖတ်များမှထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်လာမှုစီအေဆိုင်တုံးမြင့်လျက်ရှိပြီး မိမိတို့ပေါက်တာမိုင်းကျမိုင်းနဲ့သူနာပြုတက်ခွဲအလုံးချုပ်ရင်တက်ခွဲမှာလဲဒိတာရင်းကာဝေးမဟာမင်းများနဲ့ပူပေါင်းတပ်ပွဲဝင်လျက်ရှိပါတယ်လို့ဆိုပါတယ်ဆင်းပြင်းသူနာပြုတက်ခွဲမှာလဲအရေးပေါ်ကယ်ဆယ်ကုသရေးများကိုချိန်နယ်တပင်းကြီးဆောင်ရွက်ပြုစုကုသပေးလျက်ရှိပြီးခြေဆက်ရဒိတာနဲ့ထိဆက်နေမြည်နီးတဝိုက်တွင်လည်းပဲအခြေခံပြည်သူ့ကျမိုင်းကို CDM ဆရာဆရာမများ volunteer များနဲ့ OPD ဆက်စင်တာငါးခု AAC တခုဖြစ်ဖွယ်လေခါမြို့နယ်မက်ဒီကယ်တီးမ်နဲ့ချိန်ဆက်ပြီးစနစ်တကျလဲပဆောင်ရွက်လ يه ရှိပါတယ်ရှင်။ခေဦးမြို့နယ်မှာစကောက်စီတက်နဲ့ကာကွယ်တပ်များတိုက်ပွဲဖြစ်ပွားတဲ့တဲ့ရင်ကိုတင်ပြပေးပါမှာမြေတိုင်းတိုင်းခေဦးမြို့နယ်မှာစကောက်စီတက်နဲ့ကာကွယ်တပ်များတိုက်ပွဲဖြစ်ပွားခဲ့တယ်လို့မလ19ရက်နေ့မှာခေဦးစပက်ရှယ်ဖို့စ်အော်ဂနိုက်ဇေးရှင်း KSO ကဇယားတင်ရင်ကိုအသိပေးဆိုပါတယ်။မလ19ရက်မနေ့ခုနှစ်ရက်ဝင်းစဉ်ချိန် ကိူးမျိုးနဲ့နောက်ချက်ယူးမျိုးနဲ့နှစ်မိုင်ກွာရင်းရှိသည့်ອິນແບກွေໃສແດອຖານຊະສິກောက်ສີດັດຍາເນຍໍເຕກົງປິວລິເສກັນທີຍေ ਊ ຍໍມິນຈີສູກາແລຊີບັດຊິອິນແບຈີຍໍແຫະນໍດໍລັນດະຊ່ອມະຍໍມິນຈັນຈີຍໍແນະແສຈີຈີຍໍອັນຕຶງໂຄລແນດຈີງແຫະປິດຄັກວຽນຍໍປີ້ປິຕຸໃບປິສີມຍາຄໍຢູ່ຊາ່ວຍອົ່ງທັ້ນນາຄຊັນນາກົງຈີຍໍແບບະນະນະໂກນາຫຍວວິນຈິນລະນະຈີງແຫະມຍາປິດຄັກຢູ່ອິນແບກွေໃສແດນໂຕປ່ຽນຫຼາແກ່ແດຫຼຸຊູວ່າແ GY1 မူပါရှေပန်အနောက်ဖက်မီတာ200กว่าချန်သာကုန်းကြည်ရွာထိပ်တွင်စနှုန်းတို့ KRK နဲ့ KSC တပ်ဖွဲ့မြို့နယ်ပကဖမြို့နယ်တရင်နဲ့ချားတော်မဟာမိတ် LDF များပူပါရေ၎င်းတို့ဘမ်းမှရှေပေးကင်းတက်လာတဲ့၄နာရီအပြန်လန်းပြခတ်မှု7မိနစ်ဝင်းကျင်ဖြစ်ခဲ့က၄နာရီ50မိနစ်သေဆုံးခဲ့ရလို့ဆိုပါတယ်နောက်ချန်စစ်ကောင်းစီတပ်များမှ40မှတ်မှများနဲ့လက်နက်ငယ်များရန်တန်းပြခတ်ခဲ့ပြီးရေဦးမြို့နယ်တိုင်းစေုံမှ80မှတ်မှများဖြင့်လက်နက်ကြီးပြကူပေးခဲ့ပေမဲ့တိတ္တကာကွယ်ရေးတပ်ဖွဲ့ရေပေါ်များအလုံး ဒီကိမ်းလုံးဝမရှိပဲအမြင်ဆွားဆုတ်ခွာနိုင်ခဲ့တယ်လို့တင်ရရှိပါတယ်ရှင်။ကျိုင်းစိတ်ကြီးမြုတ်တမရအုပ်စုမကြီးကလက်ခြေရွာကော့ကမာခြေရွာကကျူးကျော်ဝင်ရောက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကို KNU KNLA PDF ပူးပေါင်းစစ်ကြောင်းများတိုက်ခိုက်ပြီးစစ်ကောင်စီဘက်မှ၄၀ကျော်ခန့်ကြားဆုံးတဲ့ပုံကိုလည်းဆက်လက်တင်ပြပေးပါမယ်။ကင်ပြင်းနဲ့ကျိုင်းစိတ်ကြီးမြုတ်တမရအုပ်စုမကြီးကလက်ခြေရွာကော့ကမာခြေရွာကကျူးကျော်ဝင်ရောက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းကို KNU KNLA PDF ပုံပောင်းစစ်ကြောင်းများတိုက်ခိုက်၍စစ်ကောင်စီဘက်မှ၄၀ကျော်ခန့်ကြာဆုံးခဲ့တယ်လို့သိရပါဗျမလ၃၈ရက်မှာစစ်ရေးသတင်းကို Lion Battalion Commando Special Force စစ်ကြောင်းကတီးပေးဖော်ပြပါဗျကင်းပြင်းနဲ့ဒူပလာယာခဲချိုင်းစဲကြီးမြို့တမရအုပ်စုမကြီးကလက်ချေရွာကော့ကရမချေရွာကြား၌မလ၃၅ရက်၄:၁၅မိနစ်အချိန်တွင်စစ်မတ်စစ်ကောင်စီညတခတ်တိုင်လာအောင်ခဲတရင်တမများ အင်္ဂါခွန်238 239 BE မင်းရှင်လေးတက်မှစစ်ကောင်စီတပ်ဖွဲ့ဝင်ဒူဘုံမူကြီးကျော်စီရဦးဆောင်သောအင်အား200ဝန်းကျင်ကနေနယ်မြေကျူးကျော်ဝင်ရောက်လာရ၊နယ်မြေလုံးကျုံကြီးယူထားတော့ Royal Battalion Commando Special Force ချက်ကြောင့် KNU KNLA PDF ပူးပေါင်းစစ်ကြောင့်များ ARMS Army Representing Myanmar Society Drone တပ်ဖွဲ့ SDDF Saw Dragon Drone Force တပ်ဖွဲ့တို့မှအင်ဆောင်ချူကြီးတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ် တီတွဲတိုက်ပွဲမှာစကောက်စီဘက်မှ40ကြောကကျဆုံပြီးတရရင်ရသူ30ကြောကမြေကစင်ကလေးအားထွက်ခွာသွားခဲ့ပြီးမြေချောင်းများတွင်စကောက်စီတက်အလောင်းများအဆုံပြစ်ခဲ့တယ်လို့ဆိုပါရတယ်။တိုက်ပွဲစတင်ဖြစ်ပွားချိန်6:45မိနစ်မှ6:00ဝယ်အတွေ့ပူပေါင်းဖွဲမှာရေပေါ်မြအဋိကိမရှိ။ဟောင်မင်းစွာတိုက်ခိုက်နိုင်ခဲ့ပါရဲ့ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါရဲ့ရှင်။ မြန်မာညွှန်ကြည့်ရဲ့မနေ့ကင်းစ <laughs> ီစဉ်နေကိုဆက်လက်တင်ပြနေပါတယ်။အခုဆက်လက်ပြီး PPTV ရဲ့နေ့စဉ်သတင်းများကိုတော့ Rain ကဖက်ကြားတင်ပြပေးပါတော့မရှင်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါဒီမရေမ။ပထမဆုံးတင်ဆက်မှာကအမျိုးသားညွေအစိုးရဗနာရေးကော်မရှင်အစည်းအဝေးပြုလုပ်တဲ့သတင်းမှ အမျိုးသားညူရီအစိုးရဗနာယီကော်မရှင်အစည်းအဝေးနှင်းမြင့်ဆောင်2023ကိုဒီနေ့မှပြုလုပ်ခဲ့ရာယာယီသမရတူဝလာရှိလာပြည်အောင်စုဝင်းကြီးထုပ်မောင်ဝင်းခိုင်တန်းတို့တက်ရောက်ပြီးဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာဗနာယီကော်မရှင်ဥက္ကဋ္ဌဖြစ်သူယာယီသမရတူဝလာရှိလာကအဖွင့်အမှာစကားပြောကြားပြီးဒုတိယဥက္ကဋ္ဌဖြစ်သူပြည်အောင်စုဝင်းကြီးထုပ်မောင်ဝင်းခိုင်တန်းကဆက်လက်ပြောကြားပါတယ်။ပြည်အောင်စုဝင်းကြီးထုပ်မောင်ဝင်းခိုင်တန်းက ကျွန်တော်အစိုးရဟာခုခံတော်လှန်စစ်ပြည်ညာထားတဲ့တော်လှန်ရေးအစိုးရဖြစ်တာကြောင့်စေရေးကဏ္ဍအတွက်အားစိုက်ကြရပြီးဗဏ္ဍာငွေရဲ့90%ခိုင်နှုံချော်ကိုကာကွယ်ရေးဘက်မှာအသုံးပြရတဲ့ဆိုတာအလုံးသိပြသဖြစ်ပါတယ်။ဒါပေမဲ့တစ်ဖက်ကလည်းပြည်သူကိုကာကွယ်စောင့်ရှောက်မှုပြုရတဲ့အစိုးရတရက်အနေနဲ့လူသားချင်းစာနာထောက်ထားမှုဆန်ရကဏ္ဍတွေအတွက်လည်း မပြည့်မနေသုံးဆွဲကြရတာတွေရှိပါတယ်အဲလိုခွဲဝေသုံးဆွဲကြတဲ့အခါပထမဥစာပိဒုတိယဥစာပိဆိုတာမျိုးတွေအသေးအချာစဉ်စားပြီးသုံးဆွဲကြရမှာဖြစ်တယ်လို့ရာနှောင်းပြပုံမှန်ကာလအစိုးရတရက်လိုမျိုးစီမံခန့်ခွဲနိုင်မှုတွေလည်းရှိမှာမဟုတ်တာအသေးချာပဲဖြစ်ပါတယ်လို့ပြောကြခဲ့ပါတယ် နောက်ဗန်းအိတ်ကမ်းရှေ့တွင်မူဖြစ်သူပြည်တော်စုဝန်ကြီးဦးတင်ထွန်းနိုင်ကဆောင်ရွက်ပြည့်စုံမှုအခြေအနေတွေရှင်းလုံငန်းစဉ်တွေကိုတင်ပြဆွေးနွေးခဲ့ပါတယ် ဆ ለ ပိတဆိုင်ရာကော်မတီဝင်တွေနဲ့ဝန်ကြီးဌာနတွေကဘတ်ဂျက်ဆိုင်ရာကိစ္စရပ်တွေကိုအဆင်ခံတင်ပြတာဗဏ္ဍာရေးကော်မရှင်အဖွဲ့ဝင်တွေကအပြန်အလှန်ဆွေးနွေးတာဆုံးဖြတ်ချက်တွေကိုအတည်ပြုတာတွေပြုလုပ်ခဲ့ကြပါတယ်ဆွေးနွေးဆုံးဖြတ်ချက်တွေအပြီးမှာပြည်ထောင်စုဝန်ကြီးချုပ်ကညှိနှိုင်းချုပ်အမှားစကားပြောကြားပြီးယာယီသမရကညှိနှိုင်းချုပ်စကားပြောအပြီးမှာအစည်းအဝေးကိုရုပ်သိမ်းခဲ့ကြပါတယ် Radio UNG ပြည်သက်တွေအတွက်ဂု setSelected ပြထုတ်နိုင်ပြီမဲ့စီစဉ်ကတော့တိုင်းရင်းသားဘာသာစကားနဲ့တင်ဒင်းထုတ်လွှင့်မှုအအနေနဲ့ချိုးချင်းဘာသာစကားခွဲတစ်ခုပြည့်တဲ့ဒိုင်းဘာသာဖြစ်တဲ့တင်ဒင်းထုတ်လွှင့်မှုကိုနားဆင်ကြရတော့မှာဖြစ်ပါတယ်ဒီစီစဉ်ကို Radio UNG နဲ့ချိုးချင်းဘာသာစကားတင်ဒင်းထုတ်လွှင့်မှုဖွဲ့လို့ကပူပေါင်းတင်ဆက်ပေးထားတာဖြစ်ပါတယ်ရှင် Diary Theo Songai Ki Noppa Be Na เซนไปกี่ง o หลับดอติลือนิยาออมทำนี้ตัวอยวักผูกคาอันเหงษลิิเครื่งสุมาตุงห้งยากาทั้งเอซุนก่ได้ชดให้หนอกานิยาเทลตูไขนี้อักษกากำรเปลี่ยจแหมมันลืออันิมทั้งอีกาหลับไทยซุนห้องเอกเกียทั้งบาตูมลุนฮียเสซาปูไมอเนียกปกเสีวเียทังอธุนนากาเสซาปอากิงเฮเซโซนาทังยมลักกีเซสัง

ทักปรากินีอาหินลำหินมิหิลอยาขกัก่องไทยเซสซน,นานวัยออนิมทังอนิตยากากินีลำหันนักปวยุงกัมเปเลตพักหกอุ่นนอยาบุคงลือซี f ีเอฟกัมเปเลตตามาเอหันเผือพุงยาอุบเกซีเอ็นเอฟซีเอ็นอีตามาเอยาลำขโมาเอกายไวเกกากกินีลำหินเมื่อเคลดล่อยลืมลื่อแหกทุ่มหึท่าอนวาวย ອານິສໍອານີຕິລືກໍາແປດປໍຄໍອຸມນາເປດກິນີກໍາແປນແຮຍຫິໂລອຍາຄໍກາຫຼໄອີນາກາຕຸຍລັ່ນຄາດອືເຊຊະປູກສິືຄປີຍມັດກກກສນພີອອກເນອຄັກນຂໍກຸມຫີຊືອ້າຍປາຊທອນຂອາອນິທັອິຕກາກິນີນາຂປກຊິຍະເກກ

เซสซาคันตนเขติบหวางล็อคกี้อาสุนะอุมังกาธงกิบยาหาุนตุคาฮลิุมปงมินตัตดาไกกีติลูเซสซปูยับบมซเกยทงงัวกากินีอาสนะุจกถุมินตับาตุลามงกอเซซอนายาตุคาฮลิุมนฮปงซีีเอฟมินตันอยกินีเซสปูุนปะกุกกูตยติเซสนอหนะขุลกละอลตุคาฮลิุมนฮปงทับจีนปุงดองล နမ်မတာချက်ထု PDF YRPE na pi aniana tu ka kakini sesakang tensun chakthum du a khulu chi linda amsa min tada amsa chi ulu chi huk khaya ka amsa pi we habki tu nam kho da ya tu huki ye tilup ya alintano pertini sungai ki nubaben na ning ya yanang ni lobetu ki khun sum tu tiya min khum be tu kon u ဒီကနေ့ကတော့ဒီညနေပဲ Radio Energy ရဲ့အစီအစဉ်လေးကိုကစ်တရညနာလိုက်ပါမယ်ရှင်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြောင်းလဲဆောင်ရွက်ကြပါမယ်ဆို။ Radio Energy ကိုမနက်ပိုင်း၈နာရီခုံမှာလိုင်းတူ16မီတာ12.3မှ19 MHz ၊ညပိုင်း၈နာရီခုံမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ခံလို့ပါဆက်လိုက်ပါမယ်ဗျ။ မြန်မာနိုင်ငံလူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သူဖွယ်တော်တွေကဆုတောင်းမေတ္တာပို့လိုက်ပါတယ်ရှင်။မြေသားမြင့်တွေလိုအဆိုးရွားရဲ့ဆက်တူရင်းနှီးအချက်အလက်တွေလူပညာဝေကြီးဌာနကထုတ်ပြန်တဲ့ရေဒီယိုအန်ယူဂျီဖြစ်ပါတယ်။ဆန်ဖရန်စစ္စကိုဘေးအဲရီယာအခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစိတ်နှရှင်လှူအားပေးနေတဲ့ရေဒီယိုအန်ယူဂျီဖြစ်ပါတယ်။အခြေတော်ကုန်အောင်ရမြင်